ကျဲတွေကြကလည်းဝင်းနာထွက်ပေါ်လာပြီဖြစ်တဲ့မြန်မာစတားပြိုင်ပွဲကြီးပြည်သက်တွေအားလုံးမင်္ဂလာပါရှင်ကျမတို့ရဲ့ AI ကိုချန်နယ်ကနေပြန်လည်ကြိုဆိုလိုက်ပါရစေမြန်မာစတားပြိုင်ပွဲကြီးကတော့ပြိုင်ပွဲစဉ်တစ်ချောင်းမှာပြဿနာပေါင်းများစွာနဲ့ဝေဖန်မှုများစွာရှိခဲ့တာပဲဖြစ်ပါရစေ တိုင်ပြောင်းလဲများလဲရှိခဲ့တာဖြစ်ပြီးလောက်ပွဲကြီးလူတော်မှာပြောဆိုရာမျိုးတွေရှိခဲ့တာဖြစ်ပါရစေပြဿနာပေါင်းများစွာကြားရတဲ့ကနေအခုချိန်မှာတော့ဝင်းနာထွက်ပေါ်လာပြီပဲဖြစ်ပါရစေဝင်းနာဖြစ်နေတဲ့လန်လန်ကတော့စောင့်သိမ်းမာရဲ့ဂျမ်ဂျီရီဟိုင်ဒီဆိုတဲ့တခြင်းနဲ့စတင်ရှင်ပြိုင်ခဲ့တာဖြစ်ပါရစေ သူမအနေနဲ့ကတော့ပြိုင်ပွဲတစ်ချောင်းမှာဆိုရင်လည်းအရန်လဲကြိုးစားတယ်လို့ဖျားသခင်ထံမှာလဲစွတ်တမ်းမှုတွေပြုလုပ်ပြီးစံစာတွေဖတ်ဖြစ်တယ်လို့ဆိုပါရယ်ပြိုင်ပွဲဖြစ်တာကြောင့်အပြိုင်ဆိုင်တွေများခဲ့ပေမဲ့လည်းသူမအနေနဲ့ပြိုင်ပွဲဝင်နေတဲ့အပေါ်မှာအမောင်းမပွားပဲမေတ္တာစေတနာထားခဲ့တယ်။သူများတွေကတော့တိကျမှသိလိမ့်မယ်။သူမကတော့အတီးဆုံးမှာဆိုပြီးပြပြလာခဲ့ပါရယ်။အားလုံးကြောင့
ကြီး ပြော ဆို ရာ ကြောင့် အတော် လေး ကို ပြော ပြီး ခွန် အား ပို့ ဖြစ် စေ တယ် လို့ ဆို ပါ တယ် လန်လန် က တော့ စုစည်း ငွေ ကို မိဘ တွေ အတွက် အိပ်စာ ပေး ခြင်း တယ် လို့ ဆို ပါ တယ် ကျန်တဲ့ ပတ်စံ တွေ ကို လည်း လုံ အပ် တဲ့ နေရာ မှာ လှူ ဖို့ အတွက် စီစဉ် ထား တယ် လို့ သူမ ရဲ့ စီမံ ခန့်ခွဲ မှု တွေ ကို ပြပြ လာ ခဲ့ ပါ တယ် လန်လန် က တော့ သူမ ဝင် လာ ရ တဲ့ အပေါ် မှာ ကိုကို ကို လိပ် ပြ လုံ တယ် လူ တိုင်း အပေါ် မှာ မေတ္တာ ထား ခဲ့ တယ် ပြန် ပွဲ အတွက် စိတ် ကို ကြွတင် ပြင်ဆင် ခဲ့ ပါ တယ် လို့ ဆို ပါ တယ် ပြိုင်ပွဲ ကို လာရောက် ကြည့် ရှု ပြီး ဝေဖန် တုံ့တက် ပေး ကြ တဲ့ ဝါရဲ အစိုးရ ကြီး တွေ ရဲ့ ဝေဖန် တုံ့တက် မှု တွေ အပိစ ကာတန် တွေ က သူမ အတွက် တော့ ခွန် အား ဖြစ် စေ တယ် လို့ ဆို ပါ တယ် သူမ အနေ နဲ့ ပြိုင်ပွဲ ဝင် ပြိုင် တဲ့ အတွက် အတွေ့ အကြုံ တွေ က လည်း အများ ကြီး ရရှိ ခဲ့ တယ် လို့ အစိုးရ ကြီး တွေ ကို အပြင် မှာ တွေ့ ခွင့် ရ တဲ့ အတွက် ပြော ပါ တယ် လို့ ဆို ပါ တယ် သူမ အနေ နဲ့ က တော့ ဒီ ပြိုင်ပွဲ အတွက် တာဝန် ကျေ ရ လို့ ဆို ပါ တယ် သူမ ကို လာရောက် အားပေး ရ ပရိသတ် တွေ တာဝန် ကျေ ရပရိသတ် တွေ က အဝေး ကြီး က နေ လာ ပြီး တော့ သူမ ကို အားပေး ကြ တဲ့ အတွက် လည်း ဝမ်းသာ ပီတိ ဖြစ် မိ ရ လို့ ဆို ပါ တယ် ပရိသတ် တွေ အားပေး ရ ကြောင်း လည်း စိတ် သက် ခွန် အား တွေ ဖြစ် နေ ရ ပါ လို့ ဆို ပါ တယ် အနုပညာနဲ့ပတ်သက်ပြီးတော့ဝါသနာပါတဲ့သူတယောက်ဖြစ်တာကြောင့်ဆက်ပြီးတော့လည်းလှုပ်သွားမှာပါအနုပညာအလုပ်တွေကိုဘယ်တော့မှမရက်တမအောင်ဒါပေမဲ့သူမကိုအချစ်အနည်းငယ်တော့ပေးပါလို့ဆိုလာပါတယ်ဒီစုကိုရခဲ့တာကလည်းအဖဖခင်သခင်ကိုယေရှုတင်နာဖြစ်ပြီးမိဘကိုလည်းယေရှုတင်မာရီလို့ဆိုပါတယ်အဖေနဲ့မိကိုယေရှုတင်မာရီပြိုင်ပွဲစဉ်တစ်ချောင်းမှာမိဘတွေကလည်းစိတ်သက်ခွန်အားပေးတယ်လို့အမျိုးတွေကလည်းသူမကိုစိတ်သက်ခွန်အားပေးတယ်အားလုံးကသူမအတွက်စူတောင်းပေးတဲ့အတွက်ဒီစုကိုရခဲ့တာပါလို့ဆိုပါတယ်လန်လန်ကတော့သူမရဲ့ဖခင်ကပေးတဲ့အတန်ကိုကောင်းကောင်းအသုံးချပြီးဝင်နာဖြစ်အောင်လုပ်ခဲ့တာဖြစ်ပါရယ်အတန်ပါဝါအားကောင်းကောင်းနဲ့အစရတယောက်ထမှန်ပြီးတော့ထွက်ပေါ်လာပြီပဲဖြစ်ပါရယ်ပရိသတ်ကြီးကလည်းလန်လန်ကိုအားပေးလိုက်ကြပါအောင်ရှင်ဟုတ်ကဲ့ပါရှင်ဒီနေ့တင်ဆက်ပေးခြင်းနဲ့ဆယ်လီရဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲရှင်အမြဲတမ်းဒီလိုမျိုး update ဖြစ်နေတဲ့ဆယ်လီရဲ့သတင်းကြောင်းရာတွေကိုစစ်စစ်မပြတ်တင်ဆက်ပေးသွားအောင်မှာဖြစ်တဲ့အတွက်ကျွန်မရဲ့ channel လေးကို like and subscribe လေးလုပ်ပြီးဘေးနားအနုတီဘဲလေးကိုလည်းနှိပ်ထားပေးဖို့အတွက်တောင်းဆိုချင်ပါတယ်ရှင်နာစင်အပီကြရပြိသက်ဦးတယောက်ချင်းစီတိုင်းကိုလည်းဂျေဆုထူပဲတည်ရှိပါရရှင်